ရင်းရင်ရင်းခုန်တယ်ပေါ့နော်ပြီးတော့ရင်းနှီးတော့တုံးတယ်ပရိသတ်တွေအားလုံးရစီထင်တာဆိုလေသူတို့ဇလန်းတွင်းနဲ့မှန်းမိကြတယ်တကယ်ကြောက်ဒီရုပ်ရှင်ဘက်ကဒီ racing star ပေါ့ရသွားတဲ့တွင်းလည်းပျော့တယ်အရန်ကိုတော့ပျော့တယ်ပေါ့နော်ခုနကယေစုတင်စကားပြောတာအရင်နေရန်တုံးတယ်ဟုတ်ဒါရုပ်ရှင်နဲ့ရတော့လည်းအရန်ပျော့ပါတယ်ဒါဒီရွှေစုလေးရတာပေါ့နော်ဆိုတော့အာဒါဟိုကိုရိုင်းရတယ်ဒါရုပ်ရှင်ထဲဇလန်းတွင်းဘက်မှာများရမလားဆိုပြီးတော့ထင်ထားတာဆိုတော့ဒီလိုရုပ်ရှင်ဘက်မှာရတော့ပုံပြပျော့ပါတယ်ဒါမိုးပန်းမွေးရဲ့တင်ဂီတာရဲ့ဒါ racing star ဆိုတော့ကျွန်တော်ဒီနောက်ရှောင်းမဲ့ဒီရုပ်ရှင်ဘက်မှာလည်းပို့ပြီးတော့အားဖြစ်စီတာပါအဲအဲ့ကားလေးကလည်းလွန်ခဲ့3နှစ်နောက်ကရိုက်ခဲ့တဲ့ကားဆိုပေမဲ့အခုပြန်ကြည့်တဲ့အခါမှာလည်းဒါ driver ရဲ့တင်ပေးမှုတွေရောအားလုံးပံ့ပိုးမှုတွေကြောင့်လည်းညီမလည်းအများကြီးစူးစမ်းခဲ့တယ်ပေါ့နော်အရင်ဒေါသကြီးရဲ့ခန်းလေးရမ်းများတယ်အဲ့ကားလေးကအဲဆိုတော့ဒီကားဒီရာနဲ့ဒီဘက်နဲ့ရတော့လည်းရမ်းပျော့ပါတယ်ဟုတ်ဒီလိုလေးလည်းရောက်သွားရေးဆိုတော့တောင်းပြီးဘယ်လောက်ထိကြည့်ပါ့မလဲအပေါ်မျိုးတာဝန်ကြီးလို့ခန်းစားရတယ်ဒီအနုပညာဘက်မှာပေါ့နော်ကိုနောက်ထပ်ဟိုကိုစူးစမ်းစေချင်လို့ပေးရလို့လဲထင်တယ်ဆိုတော့ဟိုဒီရုပ်ရှင်ဘက်မှာရောဒီဇလန်တွဲဘက်မှာရောပေါ့နော်ပို့ပြီးတော့စူးစမ်းသွားမယ်မိပရိသတ်တွေကျေးဇူးများကြီးတင်ပါတယ်အားလုံးကမေးကိုပထမပိုင်းဒီဇလန်တွဲကြော်ညာအကုန်လုံးကစူတောင်းပေးနေရပေါ့နော်ဇလန်တွဲမှာဒါအာဆိုတော့ဒီရုပ်ရှင်မှာရလိုက်တော့အရန်ပျော့ပါတယ်အားလုံးလည်းကျေနပ်မယ်လို့ပြောနေပါတယ်လို့ပရိသတ်တွေအားလုံးပေါ့စူတောင်းပေးရတဲ့အတွက်ရတာဆိုတော့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ရရန်နဲ့ချစ်ပါတယ်လို့